လောက်ပဲချစ်တဲ့သူပဲဖြစ်ဖြစ်ချစ်တဲ့သူတွေနဲ့လည်းပဲတစ်သက်လုံးနေလို့ရမှာမဟုတ်သလိုမုန်းတဲ့သူတွေနဲ့လည်းပဲတစ်သက်လုံးတွဲနေမှာမဟုတ်ဆိုတော့လူသားအလုံးဒီဘုန်းကြီးတို့ကိုရီးယားဒကမာကြီးတယောက်ပြောသလိုပဋ္ဌာန်းဆက်အင်းညောင်းခေါ်တာပေါ့ကိုရီးယားလို့ဆိုရင်အင်းညောင်းပဲဗမာလို့ဆိုပဋ္ဌာန်းဆက်အင်းညောင်းကြီးအစောစောဥရိမာနတာတပည့်တို့ပဋ္ဌာန်းဆက်ရှိလို့ကြုံရတာဗျာဒီလိုပြောကြတာဘုန်းကြီးတို့အဲ့ဒါပြန်ပြီးတော့သူ့ကိုပြောပြအင်းညောင်းကြီးကနှုံကောရှိတဲကဒွဲရအင်းညောင်းကဒွဲစုအစ်တာပြောပြဟောပဋ္ဌာန်းဆက်ဆိုတာအချိန်တန်မှပဋ္ဌာန်းဆက်ကကြုံရတာဆုံရတာပြောလူတိုင်းတတ္တဝါတိုင်းပဋ္ဌာန်းဆက်တွေကြောင့်လာပြီးတော့တွေ့ကြဆုံကြတာဒါပေမဲ့အဲ့ဒီပဋ္ဌာန်းဆက်ဒီအချိန်တစ်ခုတော့လို့တယ်အချိန်တန်မှပဋ္ဌာန်းဆက်ဆိုတာကြုံရတာအချိန်မကြသေးလို့ရှင်တရက်ကွက်တဲ့နေအိမ်နီးနားချင်းနေလဲပဲဒီပဋ္ဌာန်းဆက်နဲ့အတူတွဲလို့မရတာလေအများကြီးရှိတယ်ဆိုတော့ဘလောက်ပဲဝေပရိသတ်ရဲ့ပဋ္ဌာန်းဆက်ပါလို့ရှင်စုံကြတာပဲကြုံကြတာပဲစုံပြီးရင်နောက်ပိုင်းမှာခွဲရတာပဲဆိုတော့တတ္တဝါတွေကမြတ်စွာဘုရားကတော့အနာမတ္တကတန်တရာမတော်ဘူးတဲ့အမျိုးဆိုတာမရှိဘူးလူတိုင်းတစ်ချိန်ချင်းမှာတော်ခဲ့ဘူးတာပဲအမျိုးတွေအဖေလည်းတော်ခဲ့ဘူးတဲ့အမေလည်းတော်ခဲ့ဘူးတဲ့ညီကိုမောင်နှမလည်းတော်ခဲ့ဘူးတာပဲအဲဆိုတော့တော်နေရတဲ့အမျိုးချင်းပြန်တွေ့တဲ့အခါမှာကောင်းတဲ့အမျိုးတွေနဲ့တွေ့ရသလိုမကောင်းတဲ့အမျိုးတွေနဲ့လည်းတွေ့ရမှာပဲစုံကြပြီဆိုရင်တော့ပရိသတ်ရဲ့အဲ့ဒီစုံကြီးရဲ့နောက်ွယ်မှာခွဲခွာခြင်းကလည်းပါတာဖြစ်တဲ့အတွက်ကြောင့်တွဲခြင်းရဲ့နောက်ပိုင်းမှာခွဲခြင်းတွေပါတာဆိုတော့တွဲနေတဲ့အခိုက်အတန့်လေးတွေမှာအခွဲကောင်းဖို့အရေးကြီးတာအခွဲကောင်းဖို့အရေးကြီးတာ